အားလုံးပဲမင်္ဂလာပါ Niche Education ကနေပဲကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ Niche Education ရဲ့ podcast series 3ပဲဖြစ်ပါတယ်ဒီနေ့မှာတော့ Niche Education ကနေပြီးတော့အထူးပိတ်တော်ရတဲ့ဧည့်သည်တော်2ယောက်ရှိပါတယ်ဒီဧည့်သည်တော်2ယောက်နဲ့အတူကျွန်တော်တို့ဒီနေ့မှာဘာပြောသွားမှာလဲဆိုတော့မြန်မာနိုင်ငံမှာ working professional တယောက်အနေနဲ့အလုပ်လုပ်ခဲ့ပြီးတော့မလေးရှားဘက်ကိုရောက်လာတဲ့အခါမှာကိုယ့်အတွက်ဘာတွေ risk ယူခဲ့ရလဲဘယ်လိုမျိုး risk management တွေလုပ်ခဲ့ရလဲပြီးတော့ကိုရှိမှန်းထားတဲ့ဟာတွေနဲ့ဟိုတကယ် reality ကကိုက်ရလားကိုယ့်ရဲ့အနာဂတ် plan တွေရောဘယ်လိုရှိမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ဒီနေ့ရဲ့ special guest နဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ဟုတ်အမဆက်လောက်မိတ်ဆက်ပေးပါအောင်ဗျဟုတ်အမနာမည်ကတော့မတဲမြတ်ဆန်ပေါ့နော်အခုလောလောဆယ်တော့ဒီ Indian International University မှာ Master of Business Administration Business Analytics ပေါ့နော်ဒီ course ကိုလက်ရှိသင်နေပါတယ်လောလောဆယ်တော့ final semester ပေါ့နော်ဟုတ်ကဲပါဟိုတော့ချက်လောက်မိတ်ဆက်ပေးပါအောင်ဗျအခုနာမည်ကတော့အေးမင်းဝင်းမှာအခုကတော့ Master ကိုပဲဘင်နဲ့ပတ်သက်ပြီးတော့တက်နေပါတယ်ပေါ့နော် Master of Construction Management ပေါ့နော်ဘင်ပိုင်းနဲ့တက်နေပါတယ်ဟုတ်ကဲ့ပါဆိုတော့ဒီကျွန်တော်အရင်ဆုံးဒီယူလာကိုရိုရဲ့လက်ရှိအဖြစ်တော့ first experience အကြောင်းအရင်ဆုံးပြောလိုက်ချင်တယ်ပေါ့နော်ဆိုတော့ဒီမလေးရှားကိုရောက်ပြင်ပေါ့မြန်မာမှာရောဒီဘာလုပ်ခဲ့လဲဆိုတာနဲ့ပတ်သက်ပြီးအကိုတစ်ချက်လောက်ပြပြပေးလို့ရမှာဗျမြန်မာမှာဆိုတော့အကို professionally လုပ်ခဲ့တာတော့ဒီ entertainment industry ပေါ့နော်ဒီတပ်ပုံ video ပေါ့ photography videography ဘာလို့တော့ professionally လုပ်ခဲ့တယ်ပေါ့နော်ဘာလို့လုပ်ခဲ့တာတော့ဆိုတော့လေကိုကဒီ creative ဘိုင်းကိုဝါသနာပါတာပေါ့ creative ဘိုင်းကိုဝါသနာပါတဲ့လူဖြစ်တဲ့အတွက်ကကိုနဲ့လည်းဒီကိုက်ညီတဲ့အလုပ်ပေါ့နော်အဲကြတော့ကိုဒီတပ်ပုံနဲ့ပတ်သက်ပြီးတော့ဟိုစပြီးတော့လေးလာပြခဲ့တယ်ပေါ့နော်ဒီကျောင်းပြီးတဲ့ကလေးကပဲထားပါတော့အဲ့လိုဆိုအတွေ့အကြုံကတော့ကိုတို့9နှစ်ကျော်ပြီပေါ့နော်ဒီဓာတ်ပုံဗီဒီယိုနဲ့ပတ်သက်ပြီးတော့ကိုအတွက်လည်း passionate လည်းဖြစ်တဲ့အလုပ်တစ်ခုဆိုတော့အဲ့ဒါကိုပဲ design မဲ့လုပ်ဖြစ်တယ်ပေါ့ဟုတ်ကဲ့ပါဗျအမရောဒီမြန်မာမှာတော့ဟိုဘာတွေအဲ့ first experience နေတော့လုပ်ခဲ့ရမယ်ရှိတယ်ကြာဟုတ်အမကတော့အဓိကလေးစိတ်မှာလုပ်ခဲ့တာပေါ့နော်လေးစိတ်မှာဒီ ground handling coordinator အနေနဲ့experience 3နှစ်ကျော်ပေါ့နော်နောက်တစ်ခုကကျတော့ဒီ sales အနေနဲ့ကကျတော့ဒီ airline industry မှာ sales အနေနဲ့က3နှစ်ပေါ့နော်အဲ့လိုဆိုတော့အဓိကတော့ပြောမယ်ဆိုလို့ရှိရင်အမရဲ့ဒီဟိုကတော့ဒီ tourism fee နဲ့ပတ်သက်ပြီးတော့working experience တွေရှိခဲ့တာပေါ့နော်ဆိုတော့အဓိကလုပ်ရတဲ့အပိုင်းတွေကတော့မတို့ဒီ flight handling ground handling လုပ်ရတဲ့အပိုင်းတွေရှိမယ်ပြီးတဲ့ခါကျလို့ဆိုရှင်ဒီ sales တုန်းကဆိုလို့ဆိုရှင်လည်းမတို့ဒီairline sales တွေနဲ့ပတ်သက်ပြီးတော့လုပ်ရတဲ့အပိုင်းတွေရှိမယ်ပေါ့နော်ဟုတ်အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ working experience ကစုစုပေါင်းဆိုလို့ဆိုရှင်တော့9နှစ်ကျော်6နှစ်နီးပါးလောက်ရှိမှာပေါ့ဟုတ်ကဲ့ပါဆိုတော့ဒီအမအောင်ဆိုတော့ဆိုတော့ဒီအရှိမှာတော့ working profession နဲ့ဒီအချိန်ကြာရေးလုပ်ခဲ့တယ်ဆိုတော့ဒီနေရာတစ်ခုမှာလည်းတည်ထားလုပ်နေဖြစ်တယ်ပေါ့ဆိုတော့ဘယ်နေရာတွေကဒီပေါ့နော်ဒီအမတို့ဒီ stable ဖြစ်နေတဲ့ဟာတွေပြောမြန်မာနိုင်ငံမှာ stable ဖြစ်နေပြီးသားနေပြီးဒီရုံးဖက်ပြီးတော့ဒီကမလေးရှားနိုင်ငံမှာ master လာတက်ဖို့အတွက်ဖြစ်လာသေးတယ်ပေါ့နော်အဲ့ဒါလည်းပတ်သက်ပြီးတစ်ချက်လောက်ပြပြပေးပါလားအမဆက်လောက်ဟုတ်အမအနေနဲ့ဆိုလို့ဆိုရှင်တော့အမကဒီ industry မှာပြောမယ်ဆိုလို့ဆိုရှင်ခုနပြောလို့လောက်သက်က9နှစ်ကျော်6နှစ်လောက်တော့ရှိပြီအဲ့တော့အမကဖြစ်သွားတဲ့ဒီ situation တွေအရဆိုလို့ဆိုရှင်ကိုယ့်ရဲ့လက်ရှိနေရာမှာဟိုရက်တက်နေရလို့ခံစားရတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့အမကဆက်ပြီးတော့ကို challenge လုပ်ကြည့်မယ်ဒီနောက်တစ်ဆင့်ပေါ့ upgrade လုပ်ချင်တဲ့အတွက်ဆိုပြီးတော့ဒီ scholarship ကိုရှောက်ရင်းနဲ့တကယ် niche နဲ့ချိတ်ဆက်မိသွားတယ်scholarship ကိုရှောက်ဖို့စဉ်းစားတဲ့အချိန်မှာ niche နဲ့ချိတ်ဆက်မိသွားပြီးတော့ရှောက်ဖြစ်သွားတယ်ပေါ့နော်ရှောက်ဖြစ်သွားရလိုက်တဲ့အချိန်မှာတက်ဖြစ်သွားတယ်ပေါ့နော်တကယ်တော့ခုနပြောသလို stable ဖြစ်နေတဲ့အခြေအနေတစ်ခုကနေပြီးတော့အမအတွက်ဒီပညာပြောမယ်ဆိုလို့ဆိုရှင်ဘွဲရပြီးရဲ့နောက်ပိုင်းမှာလုပ်ငန်းခွင်ထဲမှာပဲနေရောက်သွားတဲ့သူတယောက်ပေါ့ပြောမယ်ဆိုရင်ဒီ academic ဘိုင်းနဲ့ဝင်းနေတဲ့သူတယောက်ကဒီကျောင်းပြန်တက်ရတယ်ဆိုတဲ့ feeling ကလည်းတကယ်တော့ဟိုလွယ်တော့မလွယ်ဘူးပေါ့နော်ဘာလို့လဲဆိုတော့ဟို10နှစ်လောက်နီးဒီဟိုဝေးသွားတဲ့ gap ဖြစ်သွားတဲ့ဒီ education gap ကြီးကလည်းနည်းနည်းတော့မဟုတ်ဘူးဆိုတော့အမတို့တော့ challenge လုပ်ရမယ့်အပိုင်းတွေတော့အများကြီးရှိခဲ့တယ်။ဥပမာဆိုလို့ဆိုရှင်အခုဆိုလို့ဆိုရှင်အမတို့ဆိုလို့ဆိုရှင်95 bond တွေ90 bond တွေပေါ့နော်ဒီအခုလက်ရှိတက်နေတဲ့သူတွေဆိုလို့ဆိုရှင်အခုမောင်လေးတို့ဆိုလို့ဆိုရှင်လည်းဒါ2000 bond တွေဒီရွယ်ရဲ့ဂျားထဲမှာကိုကဝင်ပြီးတဲ့အခါကျတော့သူတို့တွေနဲ့တန်းတူဒီပညာရေး academic ဘိုင်းကိုပြန်ပြီးလေ့လာတဲ့အခါကျတော့ဟိုအမအတွက်တော့အများကြီး challenge တွေရှိတယ်ကိုဒါပေမဲ့ကိုကလည်းဒီ challenge ကိုရချင်တဲ့အတွက်ဒီကိုရှိတဲ့နေရာနေရတက်နေတယ်လို့ခံစားရလို့မဟုတ်လို့ထပ်ပြီးတော့ upgrade လုပ်ဖို့စဉ်းစားပြီးတော့ဗောနော်တွေးပြီးတော့ထွက်လာတာဖြစ်တဲ့အတွက်တော့ဒီဟာတွေကတော့အမလက်ရှိရနေတဲ့ဟွာတွေပေါ့နော်ဟ
ကိုရောဘယ်လိုလေးဟိုဖြစ်ခဲ့ရလဲပေါ့ အကိုအနေနဲ့ကြတော့လေကိုက lifelong learning လို့ခံယူထားတာပေါ့နော်ခံယူထားတဲ့အချိန်မှာကိုယ့်ရဲ့ first degree က civil engineering ဖြစ်တယ်ပေါ့အားကြတော့ကိုရဲ့ major တွေရွေးတဲ့အချိန်မှာလေကိုယ့်အတွက်ကကြတော့ MBA ကလည်းရပြီးသားဆိုတော့တခြားဒီ PhD တွေမတက်ဘူးလားပေါ့ PhD မတက်ဘူးလားဆိုတဲ့အချိန်မှာလဲဟို PhD တက်ဖို့တက်ဆိုအချိန်3နှစ်လောက်လဲပေးရမယ်ပေါ့နော်ဒါပေမဲ့အဲ့လောက်ကြီးကြတော့လဲစာတွေလဲဟိုမလေ့လာချင်တော့ကွာဒါပေမဲ့ဒီ engineering နဲ့ပတ်သက်တဲ့ဟာကိုကြတော့လဲကိုရို engineering လောကမှာ civil မှာပေါ့နော်သူတို့ဒီ building information modeling ဆိုတဲ့ BIM က advanced ဖြစ်တယ်ပေါ့နော်ဟိုကိုယ့်ရဲ့ first background ကလည်းရှိပြီးသားဖြစ်တဲ့အတွက်ကကြတော့အဲ့ဒါနဲ့ပတ်သက်တဲ့ဟာကိုလေ့လာချင်တယ်ပေါ့နော်လေ့လာချင်တယ်ဆိုတော့ဟိုချော့လဲဟိုဒီဟာနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဓာတ်ပုံရိုက်လက်စပဲရှိနေတာပဲပေါ့နော်ဒါလာတက်ဖို့လိုလားပေါ့လိုလားဆိုတော့လဲခုနကတော့ပြောသလိုပေါ့နော် lifelong learning ခံယူထားတာဆိုတဲ့အတွက်ကိုယ့်အတွက်ကဒါဒီ advanced ပညာရေးပေါ့နော်ဖြစ်တဲ့အတွက်ကဒါကိုလေးလာကြည့်ချင်တယ်ပေါ့အချိန်ကလည်းအရင်ကြီးမကြဘူးကိုယ့်အတွက်ကလည်းဒီစာသင်နေနဲ့လည်းကိုအားနေတဲ့အချိန်လေးတွေမှာဒီကိုဝါသနာပါတဲ့လုပ်ကိုလည်းထွက်လုပ်လို့ရတယ်ပေါ့နော်ထွက်လုပ်လို့ရတယ်ဆိုတော့လည်းဟိုကိုယ့်အတွက်ကတော့နစ်နာမှုမရှိဘူးပေါ့နော်အဲ့လိုလွယ်ယူဆတဲ့အတွက်ကိုကတော့ဒါ join ပြလိုက်တယ်ပေါ့နော်ဟုတ်ကဲ့ပါကိုဆိုတော့ဒီအကိုပြောသွားရတဲ့မှာကဟိုအကိုအရင်ကလုပ်ခဲ့တဲ့မြန်မာနိုင်ငံမှာလုပ်ခဲ့တာဆိုတော့ photographer ဒါပေမဲ့မြန်မာနိုင်ငံမှာဟိုရင်ရခဲ့တဲ့ဒီနေရာကြတော့ဒီ construction ဘိုင်းပေါ့နော်အခုချိန်မှာလည်းဒီ master တက်နေတဲ့အခါမှာလည်း construction ဘိုင်းပေါ့ဆိုတော့ဒီဟာနှစ်ခုကိုအခုအနေနဲ့ဘယ်လိုမျိုးbalance လုပ်လဲပေါ့နော်ဆိုတော့ဒီတချို့လူငယ်လေးရှိရပေါ့ဆိုတော့လူငယ်အနေနဲ့ဆိုရင်ကိုလက်ရှိယူထားတာ degree တစ်ခုဖြစ်လိမ့်မယ်ဥပမာ ID နဲ့ဟိုဖြစ်တယ်ဒါပေမဲ့တစ်ဖက်မှာလည်းသူ video တွေခွေးလို့ပါဘောရတယ်ကိုရနဲ့ခွေးလို့ပါသဘောကျတဲ့လူငယ်လေးရှိရဆိုတော့ဒီအခုဖြတ်တန်းခဲ့တဲ့အထွေအကြုံကြီးတစ်ချက်လောက်ပြပြပေးလို့ရတာအတွေ့အကြုံရဆိုရင်တော့ပေါ့နော်အဓိကပြောချင်တာကတော့ကိုတကယ်ဝါသနာပါတဲ့ဟာကိုပဲလူငယ်တွေအနေနဲ့ဆိုရင်တော့စခဲ့စေတယ်ねပေါ့နော်ဟိုအကိုတို့တော့အားကြတော့လေဟိုအကိုအဖေကအကို engineer အရင်ဖြစ်စေချင်တာပေါ့ engineer အရင်ဖြစ်စေချင်တာဆိုတော့ဒါမိဘဖြစ်စေချင်တဲ့ဟာကိုဖြစ်အောင်လုပ်ပေးခဲ့တယ်လုပ်ပေးခဲ့ပြီးတော့ဒါကိုဘက်ကလည်းကိုလှုပ်ချင်တဲ့ဟာကိုလည်းကိုကောင်းကောင်းစူးစမ်းတယ်ဖြစ်အောင်လည်းနေရာတစ်ခုရအောင်လည်းစူးစမ်းခဲ့တယ်ပေါ့နော်အဲ့ဒီအတွက်ဒီလူငယ်တွေကိုပြောချင်တာကတော့ဟိုပေါ့နော်ကိုတကယ်ဖြစ်ချင်တဲ့ဟာကိုသိမှရမယ်ပေါ့နော်မသိဘဲနဲ့စံတော်ဝါဆိုရင်အချိန်ကုန်သွားမယ်အဲ့လိုအချိန်ကုန်သွားတာမျိုးလည်းမဖြစ်အောင်ဆိုရင်ကိုအနေနဲ့ကတော့ကိုဒီစပြီးတော့ပေါ့နော်ဘာဝါသနာပါလဲဆိုတော့တီးဖို့အတွက်ကိုတော့ဟိုအတက်နိုင်ဆုံးစောပေါ့နော်ဟိုလေးလာထားစေချင်တယ်ပေါ့နော်ဟိုဒီတိုင်းပဲဟိုဖြစ်လို့ဒီဟာဖြစ်လို့ဘယ်လိုပြောမလဲသူများညှော်လို့လောက်တာတက်ပေါ့နော်ကိုတိုင်းဘာကိုလှုပ်ချင်တာလဲဆိုတော့ passion ပေါ့နော်ကိုယ့်ရဲ့ passion ကိုရှာဖို့တော့ recommend လုပ်တယ်ပေါ့နော်အရင်ခေတ်ကအရင်ခေတ်ဆိုတာပေါ့နော်ဒီအကိုတို့ဒီ90ပေါ်နေဆိုရင်တော့ဘယ်လိုပြောမလဲကိုဖြစ်ချင်တဲ့ဒီမိဘတွေလုပ်စီချင်တာဒါမှမဟုတ်ဘူးဆိုရင်လည်းဒီပတ်ဝန်းကျင်မှာအလုပ်များတဲ့ဟာပေါ့နော် popular ဖြစ်တော့မှ engineer တွေ doctor တွေအဲ့လိုလုပ်တာများကြတယ်ဒါပေမဲ့ခုခေတ်ကလေးတွေဆိုရင်တော့ဒီဟာနဲ့ပတ်သက်ပြီးတော့အဲ့ဒီဟိုကတော့အခက်အခဲတော့တိတ်မရှိတော့ဘူးတင်ဆိုမိဘတွေတော်များများလည်းဒီအမြင်ပွင့်လာကြတယ်တင်ဆိုတော့သားပါဖြစ်ခြင်းလဲသမီးပါဖြစ်ခြင်းလဲဆိုတော့တို့နောက်ကနေပံ့ပိုးပေးမယ်ဆိုတဲ့ဟာပဲတို့သွားကျင့်တဲ့ line ကိုရအောင်လို့ဒီကနေတုံးပို့ပေးတဲ့ပုံစံမျိုးသွားနေကြတာဆိုတော့အဲ့ဒီအပေါ်မှာဒီအခုအမြင်ကြီးအောင်ဘယ်လိုရှိလဲပေါ့နော်အရန်ကောင်းတာပေါ့နော်ဘာလို့ဆိုလူကြီးတွေဘက်ကလည်းလို့ကလေးတွေရဲ့ဒီဖြစ်ချင်တဲ့ပေါ့နော်ဟာကိုပုံပွင့်လင်းမေးပြီးတော့ဟိုသူတို့ဖြစ်စေချင်တဲ့ဟာတဲ့ကလေးတွေဖြစ်စေချင်တဲ့ဟာဦးစားပေးလိုက်တဲ့တော့ကလေးတွေပို့ပြီးလမ်းကြောင်းတွေပွင့်သွားတယ်ပေါ့နော်ဘာလို့ဆိုအရင်တော့ကကြတော့ဟိုဖြစ်ခဲ့တာတွေမှာကြတော့စိတ်ဝင်စားတာမဝင်စားတာတက်ပေါ့ဖြစ်တဲ့ဟာကြီးကိုရွေးလိုက်တယ်ဒါပေမဲ့ကလေးကကြတော့စိတ်ဝင်စားခဲ့စိတ်ဝင်စားကြတော့သူ့အနာဂတ်မှာကြသူဖြစ်ထွန်းတဲ့လောက်မဖြစ်ထွန်းတော့ဘူးပေါ့နော်အဲ့ဒါဆိုင်ရဲ့ဥမာအနေနဲ့ဥမာကလေးတယောက်ကသူကွန်ပျူတာနှိပ်ရတာကြိုက်တယ်ဆိုရင်သူ့ကိုမိဘကြည့်ထားရပေါ့โอเคဒီကလေးကဒီကွန်ပျူတာနှိပ်ရတာတော့ကြိုက်နေဆိုပေမဲ့ပေါ့နော်သူကအဲ့ဟာနဲ့ပတ်သက်ပြီးတော့သူ့အတွက်ဘာအလားအလာရှိလဲဆိုတော့လူကြီးကတော့ guide လုပ်ပေးရမှာပေါ့နော်သူဖြစ်ချင်တာဖြစ်ဆိုပြီးတော့လည်းပြစ်ထားလို့လည်းမရဘူးသူဖြစ်စေချင်တဲ့ဟာကိုကလေ့လာထားမယ်သူကတော့ဒါလေးတွေကြိုက်တတ်တယ်ဆိုတဲ့ဟာကိုမှကြည့်ပြီးတော့အကောင်းဆုံးပံ့ပိုးပေးရမှာပေါ့သူလမ်းကြောင်းလွဲနေလည်းတဲ့ပေးရမယ်ပေါ့နော်အလိုကြီးလုံးဝမျက်နှာလက်ခဲပြလှုပ်ချင်တာလှုပ်ဆိုတာမျိုးကြောင့်လည်းမဟုတ်ဘူးအဲ့လိုထိန်းကွက်လေးတော့လည်းရှိရမယ်ပေါ့နော်အဓိကကဒီကလေးကိုနိုင်ကလည်းကိုဘာဖြစ်ချင်လဲဆိုတာလည်းသိရမယ်လူကြီးကလည်းသိရမယ်အဲ့ကြတော့မှဟိုနှစ်ဦးနှစ်ဖက်တော့အကျိုးရှိမယ်ပေါ့နော်ပွင့်ဟိုလူကြီးဖြစ်ချင်တာကိုပဲကလေးကလိုက်လုံနေလဲကလေးရဲ့အနာဂတ်ကအဓိပ္ပာယ်မရှိသလိုဟိုကလေးကလည်းအိုက်ကိုမပြောတဲ့ဟာကိုတက်ခဲ့ပြီးတကယ်တမ်းကျတော့သူ့ဘဝမှာမထွန်းပေါက်ခဲ့ဘူးဆိုရင်ဒါလည်းလူကြီးတွေလည်းဒါအလကားအချိန်ကုန်သွားပဲဖတ်တယ်မြတ်ဆိုနှစ်ဦးနှစ်ဖက်ဒါသားသမီးမိဘကြားမှာညှိနိုင်လေးပေါ့နော်ဟိုသားပါဖြစ်ချင်လဲသမီးပါဖြစ်ချင်လဲဟိုလူကြီးတွေဘက်ကလည်းကြံကြံပေးရမယ်ကလေးတွေဘက်ကလည်းသူတို့ဖြစ်ချင်တဲ့ဟာပုံဝင်လင်းပြောပြီးတိုင်ပင်တဲ့နယ်လို့ကိုရောယူဆတယ်ကဲပါဆိုတော့ဒီအမားအနေနဲ့ဆိုရင်ဒီမျိုး
ကျွန်တော်ခုနပြောပါဆိုပြီးနဲ့ပတ်သက်ပြီးတော့ဒီအမအောင်မအောင်လည်းမျိုး story မျိုးရှိဘူးလားပေါ့နော် မိဘတွေ မိဘရေ ပတ်သက်ပြီးတော့ pressure ပေါ့ရှိဖူးတာရှိတာပေါ့နော်ရှိတာပေါ့ဆိုတော့ခုနပြောသလိုအမတို့လည်းဒီအသက်အရွယ်တန်းတွေဒီ generation ကလူတွေဆိုတော့လေပြောချင်တာကိုဘာဖြစ်ချင်လဲဆိုတာထက်ဒါကဖြစ်တဲ့နဲ့မိဘကဒါဖြစ်စေချင်တယ်ဆိုတော့ဟိုပိုင်းမျိုးကိုအမတို့သွားခဲ့ရတဲ့ပိုင်းတွေများတာဘူးပေါ့နော်တကယ်ဆိုရင်အမကအင်ဂျင်နီယာတက်ချင်တာဒါပေမဲ့အမရဲ့ဟိုဟာကြတော့ပထမဦးဆုံးရွေးချယ်မှုကမတို့အင်ဂျင်နီယာပေါ့နော်အင်ဂျင်နီယာရဲ့အောင်အမကbachelor ကို eco နဲ့ပြီးထားတာဆိုတော့ဒုတိယက eco နောက်ဆုံးက law ပေါ့နော်တကယ်တော့အမရဲ့အဖြစ်ချင်ဆုံးကတကယ်တော့အမ law တက်ချင်ခဲ့တာ law ဖြစ်ချင်ခဲ့တာဟိုအကုန်လုံးကလည်းပြောကြတယ်အမရဲ့ဟိုဟာဆိုလို့ရှိရင်အမကစကားပြောတာဆိုတာနဲ့ပတ်သက်ပြီးတော့နည်းနည်းဟိုကိုယုံကြည်မှုရှိတဲ့အပိုင်းတွေမှာပါတဲ့ခါကျတော့အဲ့ဒီဟာနဲ့ပတ်သက်လိုက်တယ်ပေါ့နော်ဟိုတကယ်ချင်းတွေကလည်းဒါမျိုးဟိုအကြံဉာဏ်ပေးကြတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ဟိုဟာကိုလည်းကိုယုံကြည်မှုရှိတဲ့ခါကျတော့ဒါမျိုးလှုပ်ချင်ခဲ့တာဒါပေမဲ့ဖြစ်ချင်တော့အမားတို့အဲ့ဒီတုန်းကခေတ်ကဘယ်လိုဖြစ်လဲဆိုတော့ဒီတက်ကတူတက်မယ်ဆိုလို့ဆိုရှင်ဟိုးအဝေးကြီးမှာသွားပြီးတော့သွားတက်ရမယ်ပေါ့နော်တက်ကတူတွေကလည်းငကိုတွေကမှဟိုမြို့ပြင်ရောက်နေတဲ့အပိုင်းတွေဆိုတော့အဲ့တော့မိဘရဲ့ရွေးချယ်မှုကကြတော့ဒီဟာတက်ဆိုင်ပြောရမယ်ဆိုလို့ဆိုရှင်အင်ဂျင်နီယာတက်မယ်ဆိုလို့ရှိရင်အဲ့ဒီမြို့မှာသွားတက်ရမယ်ဟိုလောတက်မယ်ဆိုလို့ဆိုရှင်လည်းအဲ့ဒီအဝေးကြီးပေါ့နော်မြို့မှာသွားတက်ရမယ်ဆိုတော့ရန်ကုန်ကဘိုးအဆင်ပြေတယ်သူတို့ရဲ့ဟိုဟာထဲမှာသူတို့တွက်ဆမှုရပါတော့အဲ့တော့ eco ကကျတော့မတို့ရန်ကုန်မှာတက်ရတာရန်ကုန်ရတာကြီးမှာတက်ရတာအဲ့ဒါခါကျတော့ရန်ကုန်ဆိုလို့ဆိုရှင်တော့ပို့ပြီးတော့ခလေးအတွက်ကိုဟိုမျက်နှာပွင့်ဟိုဘယ်လိုပြောမလဲအကိုရဲ့သွားရေးလာရေးလည်းအဆင်ပြေတယ်ပြီးတော့ခလေးရဲ့ဟိုဟာလည်းပို့ပြီးတော့လမ်းပွင့်သွားမယ်အဲ့လိုပုံစံမျိုးပေါ့နော်အမြင်ကျဲလာမယ်ဒါမျိုးတွေနဲ့တွေးပြီးတော့ဒါဖြစ်တဲ့နေပေါ့နော်ဆိုပြီးတော့လောက်ခဲ့တဲ့လမ်းကြောင်းပေါ်မှာရှောက်ခဲ့တဲ့လမ်းပေါ့အဲ့လိုပုံစံမျိုးအဲ့လိုဆိုတော့ဒီဘိုင်းနေရာမှာတို့ဒီပတ်ချလဲ generation တွေကြုံတွေ့ခဲ့ရတဲ့ဘိုင်းနေပေါ့နော်ဆိုတော့ဒီအမဒီeco နဲ့ဒီပွဲရတယ်ပေါ့ဆိုတော့ပွဲရပြင်တော့မှာဒီဆိုတော့အမဒီပထမဒီဖြစ်ချင်နေတဲ့ဟာတွေတော့အဲ့လိုမျိုးပြန်စူးစမ်းကြည့်ပြလာလို့မျိုးချိန်လန်းပြန်ဥမာလောဟာဖြစ်ချင်တဲ့အတွက်လောဟာပြန်တက်ဖို့အတွက်အဲ့လိုမျိုးဖြစ်ခဲ့တာမရှိခဲ့အမတို့ခွင့်ရမရှိခဲ့ဘူးအမတို့ခွင့်ရမရှိခဲ့တဲ့ခါကျတော့ဒီအပိုင်းတွေကိုလက်လျှော့ပြီးတော့အခုလက်ရှိအမရှောင်နေတဲ့လမ်းပေါ်မှာပဲအကောင်းဆုံးဖြစ်အောင်လို့လုပ်ရင်းနဲ့ဒီအလုပ်ကိုပဲချစ်သွားတာပေါ့နော်အဲ့လိုပုံစံမျိုးဆိုတော့အဲ့တော့ခုနမောင်လေးပြောတဲ့အမရဲ့အမြင်ကိုပြောပါဆိုလို့ဆိုရှင်တော့အခုလက်ရှိဒီ parenting style ပြောင်းလာရင်လို့ပြောရမှာပေါ့နော်အဲ့လိုပြောင်းလာတဲ့အချိန်မှာအမတို့နေတဲ့ဒီဟာကအရန်ကောင်းတဲ့ဟိုအခွင့်အရေးကလေးတွေအတွက်ပေါ့နော်အရန်ကောင်းတဲ့အခွင့်အရေးလို့မြင်တယ်ဘာလို့လဲဆိုတော့သူတို့ကိုယ်တိုင်သူတို့ရဲ့အိမ်မှာဘာဖြစ်ချင်လဲဆိုတော့ရွေးချယ်ခွင့်ရတယ်နောက်မှ supporting ပေးမဲ့မိဘတွေရှိတယ်အဲ့လိုဆိုတော့အဲ့ဒီဟာတွေကလည်းဟိုအမတို့ရဲ့ generation နဲ့ရှင်တဲ့ခါကြလို့ရှိရင်ကောင်းသောပြောင်းလဲခြင်းဘက်ကိုပြောင်းလဲလာတယ်လို့တော့အမတို့မြင်တယ်ပေါ့နော်ကဲပါအဲ့ကိုကကြတော့ဒီconstruction ဘိုင်းမှာတော့ပွဲယူဒါပေမဲ့ဒီအခုရဲ့ဒီလုံးဝ fashion လေးဖြစ်တဲ့ဒီ photography ဘိုင်းမှာတော့ဒီကဒီ creative ဘိုင်းမှာတော့အခုကြောင်းလို့ဒီ career ကိုချိန်နိုင်ခဲ့တယ်ဆိုတော့ဒီအခုလိုမျိုးချိန်တဲ့အခါမှာဒီ family နဲ့ရောလိုမျိုးဘာတွေလိုမျိုး challenge တွေလောက်ကလည်းပေါ့နော်ဆိုတော့ဘယ်လိုမျိုး struggle လောက်ကလည်းပေါ့နော်အဲ့လိုကြီးတော့အရန်အကြီးတော့ struggle မလုပ်အောင်ပေါ့နော်အိမ်အားလူတွေကကြတော့လေ open minded ဖြစ်တယ်ပေါ့နော်အကိုဖြစ်ချင်တဲ့ဟာကိုသူတို့လောက်ခွင့်ပေးတယ်ပေါ့နော်ဟိုဒီ engineer ကိုဖြစ်စေချင်တဲ့အဖေကဖြစ်စေချင်တဲ့အတွက်ဟိုသူကကြတော့ဆရာဝန်ဖြစ်သွားခဲ့တယ်ဒါပေမဲ့သူဖြစ်ချင်တာကသူက engineer အဲကြတော့အကိုကိုကြတော့သူ engineer ဖြစ်စေချင်တယ်အဲ့တော့အကိုကလည်း engineer ဖြစ်အောင်တော့လုပ်လိုက်တယ်ဒါပေမဲ့ဟိုကိုတကယ်စိတ်ဝင်စားတဲ့အရာကိုလည်းအကောင်းဆုံးဖြစ်အောင်သူတို့ချပြခဲ့တယ်နေရာတစ်ခုရအောင်လုပ်နိုင်ခဲ့တယ်ဟိုပေါ့နော်ဟိုတမန်ကရှန်ကဒါလေးဓာတ်ပုံလေးရိုက်တယ်ဆိုတာမျိုးလည်းနဲ့မပြီးဘူးပေါ့နော်ကိုယ့်ရဲ့မြို့မှာကိုဒီလဲဟိုနေရာတစ်ခုတော့ရခဲ့ပြီးပြီပေါ့နော်ရခဲ့ပြီးပြီဆိုတဲ့အတွက်ဟိုအများကြီးတော့ဟိုတက်တည်ပြနိုင်ခဲ့တယ်ပေါ့နော်ကိုဒီတာအလကားအပျော်ရိုက်နေတာမဟုတ်ဘူးကိုဒီတာတကယ်ကိုဝါသနာပါလို့ passion ပါလို့ဟိုတကယ်ကိုရွေးချယ်ခဲ့တဲ့လမ်းကြောင်းပေါ့နော်အဲ့တော့အဲ့လိုမျိုးရွေးချယ်ခဲ့တဲ့အချိန်မှာလဲ challenge တွေရှိလားဆိုတော့အရန်အများကြီးတော့မရှိဘူးပေါ့နော်ဘာလို့အိမ်က fully supported baby သားဖြစ်နေတာဆိုတော့ပေါ့နော်အဲ့ကြတော့တကယ်လို့များတာ fully support မပေးဘူးဆိုရင်တော့ challenge ကအများကြီးရှိမှာဘာလို့လဲဆိုတော့ဒီ camera တွေ lens တွေဈေးကြီးတယ်ကွာအဲ့လိုမျိုးဆိုမိဘတွေကဒါ supporting မရှိဘူးသူကိုအားနဲ့ကိုသာလောက်ရမယ်ဆိုရင်ဒါကြီးကအကြာကြီးစောင့်ရမယ်ပေါ့နော်
အဲ့လိုမျိုးဆိုတာဒါကလည်းအရန်ကို barrier အကြီးပေါ့ဒါပေမဲ့အခုအနေနဲ့တော့မရှိခဲ့ဘူးဆိုတော့ဒီဓာတ်ပုံတွေကိုစ line ဓာတ်ပုံ line တွေကိုရောက်သွားတယ်ပေါ့ရောက်သွားတဲ့အချိန်မှာလည်းကိုကကြတော့အဓိကရိုက်နေချင်တာအခုရဲ့ဝါသနာကအကူကဒီ artist mindset ရှိတာဆိုတော့အခုကတစ်ခုခုကြည့်တယ်ဆိုရင်လည်းစိတ်ခံစားချက်ကတော့လှတဲ့ဘက်ကပဲကြည့်တာပေါ့ဒီနားလေးဆိုဘယ်လိုလေးဆိုလှမှာပေါ့အဲ့လိုမျိုးကိုတစ်ခုခုပေါ်ပြခြင်းနေတာပေါ့နော်လှတဲ့ဟာတစ်ခုဥမာကိုဆိုရင်လှတာကြိုက်တဲ့အတွက်ဒီလူဆိုရင်လည်းအလှပုံပဲရိုက်တယ်အလှပုံရိုက်တဲ့အချိန်မှာဆိုလည်းကိုနဲ့ရိုက်လိုက်တယ်ဆိုရင်ဒီလူဒီပုံမှန်လူဟုတ်တယ်ဒါပေမဲ့အဲ့လူရဲ့ next level ကိုရောက်သွားမယ်ကြည့်လိုက်တာအော်သူမိုက်သွားတာပဲဆို vibe ကိုပေးချင်တယ်ပေါ့အဲ့လိုမျိုးဆိုတော့အဲ့လိုချပြဖို့အတွက်ကိုဟို career ကကိုဆိုလဲဒါဓာတ်ပုံဆရာဆိုပေမဲ့စချင်းဝင်တဲ့အချိန်မှာ zero experience ဆိုတော့အဓိကဟို free တွေရိုက်ခဲ့ပေးရတာတွေရှိတယ်ကွာဒါပေမဲ့အဲ့ဒါကိုလေ free တွေရိုက်ရတယ်ငါတော့နင်းနာသွားဆိုကိုမယူစားဘူးကွာဒါကိုယ့်ရဲ့အမှုပညာကိုချပြခွင့်ရဖို့အတွက်သူတို့ရှိနေတာကိုကျေးဇူးတင်တယ်ဘာလို့ဆိုတော့သူတို့ဒါဒီလိုကိုယ့်ကိုရိုက်ခွင့်မပေးဘူးဆိုရင်ကိုလည်းဒါချပြခွင့်မရဘူးပေါ့နော်အဲ့လိုနဲ့ကိုနည်းနည်းချင်းစူးစမ်းလာတယ်ပေါ့နော်အရင်ဆုံးဒီပေါ်ကင်မရာလေးတစ်လုံးကနေစဝယ်လိုက်တယ်ရိုက်တယ်ဟိုတငယ်ချင်းတွေကိုရိုက်တာကနေစခဲ့တယ်ရိုက်တော့နေရိုက်တာလေးတွေလှရဲပါညာပေါ့အဲ့လိုကနေတဖြည်းဖြည်းချင်းနဲ့ဟိုလူနည်းနည်းတိသွားတယ်ပေါ့တိသွားတော့ကိုလည်း page လေးထောင်ပြတယ် page လေးထောင်ပြီးဒီတိုင်းပဲ page မှာဟိုစီးပွားရေးအနေနဲ့မှာကိုလှုပ်ထားတာလေးတွေကိုလူတွေကိုချပြတဲ့သဘောပဲရှိတယ်ဘာမှဟိုကြော်ညာ post တွေတောင်မတင်ဘူးဟိုplain မဲ့ဒါတွေကိုကို page ထဲဝင်ကြည့်လိုက်မယ်ဆိုတော့ဒါအားတစ်ခုပေါ်ပြနေတယ်ဆိုတဲ့သဘောလောက်ပဲထားတာပေါ့နော်အဲ့ရနေတဖြည်းဖြည်းနဲ့ဟိုလူတိလာတယ်ပေါ့နော်လူတိလာတယ်ပြီးတော့ကြတော့ဒီဟိုချိတ်ဆက်မိလာတယ်ပေါ့နော် network တွေရလာတယ်ဟိုကိုယ့်ဘက်ကနေတကူးတခါကြီး like ပြီးချိန်နေတာမျိုးမရှိဘူးပေါ့နော်သူကလည်းသူကိုယ့်ရဲ့ဒီအရေးချင်းကိုယ့်ရဲ့ quality ကိုပေးတဲ့ creation ကိုလက်ခံလာကြတာပေါ့တဖြည်းဖြည်းနဲ့အဲ့လိုနဲ့ပဲကိုကတော့မဲရလာတယ်ပေါ့နော်မဲရလာပြီးတဖြည်းဖြည်းနဲ့ဒီ camera တွေဆိုလဲ change လာတယ် lens တွေဆိုလဲအသစ်တွေဝယ်နိုင်တယ် PC တွေဆိုလဲ upgrade လုပ်တယ် laptop တွေဆိုလဲ upgrade လုပ်နိုင်လာတယ်ပေါ့နော်ကိုဝင်နဲ့ကိုပဲအဲ့ကြတော့ကလေးတွေကိုအဓိကပြောချင်တာကတော့အဲ့ဒါအဓိကပဲပေါ့နော်ကိုတကယ်ဝါသနာပါတဲ့ဟာမှာပဲကိုကတော့လှုပ်စေခြင်းနဲ့အခုတငယ်ချင်းတွေထဲမှာဆိုလမ်းပြောင်းနေတဲ့လူတွေရှိတယ်ကွာအတူတူပဲတယောက်ကဆိုရင်လဲ engineer ဘွဲနဲ့ပြီးထားတာပဲဒါပေမဲ့ तू ကတကယ်တမ်းအတန်အရန်ကောင်းတယ်အဆိုတော်နီးကိုကောင်းတယ်ဒါပေမဲ့အဲ့လိုပေါ့နော် risk မယူရဲဘူး risk မယူရဲပဲနဲ့ तू ဒီယူထားတဲ့ဘွယ်ကြီးနဲ့ပဲအတင်းပေကပ်ပြီးလုံနေ तू လည်းအဲ့ဒါယူပျော်လားဆိုမပျော်ဘူးဟိုပင်ပန်းနေတယ်ပေါ့နော်တနေ့နေပူကြီးထဲမှာ तू လောက်ရတဲ့အာမှာ तू မပျော်နေဘူးတကယ်တမ်း तू ဒီတချင်းစုံနေကြတယ် तू ဒီ TikTok မှာပဲဖြစ်ပေါ့နော် तू စူးစမ်းစေချင်တယ်ပေါ့ကွာဒါပေမဲ့သူတို့မှအဲ့လိုစူးစမ်းခွင့်မရှိနေဘူးဖြစ်နေတာပေါ့အဲ့ကြတော့ခလေးတွေကိုပြောချင်တာကတော့လို့ချင်တဲ့ဟာကိုတကယ်စူးစမ်းပြလိုက်ဟိုဆက်ကျင်တော့ခက်ခဲမှာပေါ့နော်ဒါပေမဲ့လမ်းကြောင်းမှန်ပေါ်ရောက်သွားပြီးတော့ကိုကဟိုပေါ့တက်တည်ပြစီအောင်မြင်မှုတစ်ခုရသွားပြီဆိုရင်တော့ဒါအကောင်းဆုံးဖြစ်သွားမှာပဲပေါ့နော်အဲ့ဒါလေးတော့ပြောချင်တယ်ဟုတ်တယ်နော်ကျွန်တော်ဒီအရင်အားထက်ဆိုတာစာရင်အောင်နော်အခုခေတ်မှာလည်းတခုခုကိုစမ်းပြီးတော့လုပ်ကြည့်ဖို့ဆိုတာလေအရန်တွေ့လာပေါ့နော်သူကတော့ခုလိုမျိုးဒီ social media တွေ platform တွေကလည်းအရန်သူကျေလာတော့ဥမာဒီကိုကတချင်းစပူတာပဲပြေဝါနာပါတယ်ဆိုရင်သူကကိုဒီ cover sound တွေလိုက်ဆိုရင်းနဲ့ TikTok မှာတော့သူကဒါမှမဟုတ် YouTube မှာတင်းနဲ့လေအောင်မြင်လာတဲ့သူတွေလည်းမနေဘူးဒီကလိုမျိုးလူတိလာပြီးလူတွေကကိုလက်ခံလာတဲ့အချိန်တိုင်းလူတွေကတော့လက်ခံလာပြီးမိဘပါလို့လက်မခံရမှလည်းဆိုတော့ဒီကိုဖြစ်ချင်တာတွေထားတခုကိုကိုသာတီချာ passionate ဖြစ်တဲ့ဆိုရင်အခုခေတ်မှာတော့ဒီရအောင်လုပ်နိုင်တဲ့ဒီလမ်းနေရတော့အများကြီးပဲအမတို့ထက်ဆိုင်တော့အမတို့ခေတ်ထက်ဆိုင်တော့ပိုလွယ်ကူလာတာပေါ့နော် social media တွေဒီ internet တွေရှိလာတဲ့အပိုင်းတွေမှာတော့အများကြီးပိုပြီးတော့လွယ်ကူလာတယ်သိချင်တာဟိုဟာဖြစ်ချင်တာရှိလို့ဆိုကိုသိချင်တာကိုရချင်တာကိုလုပ်ချင်တာရှိလို့ဆိုရှင်ဟိုလွယ်ကူတဲ့နည်းလမ်းတွေအများကြီးရှိလာတာပေါ့နော်အမတို့ခေတ်ကဆိုလို့ဆိုရှင်ဆိုတော့လုပ်ချင်ဒီတိတ်တန်သွင်းတွေမှာသွားပြီးတော့ studio တွေမှာသွားပြီးတော့တန်သွင်းရတာမျိုးတွေရှိတာဟုတ်နော်နောက်ပိုင်းမှာတဖြည်းဖြည်းနဲ့ဟာဆိုတော့ပြိုင်ပွဲတွေပေါ်လာတယ်ဒါမျိုးတွေနဲ့ဆိုတဆင့်ချင်းပြောင်းလဲလာတဲ့ဘိုင်းတွေမှာသူတို့အခုလက်ရှိခေတ်မှာဆိုလို့ဆိုရှင်တော့အများကြီးပို့ပြီးတော့လွယ်ကူလာတာပေါ့နော်ကလေးတွေအတွက် talent ကိုချပြစရာ platform တွေအများကြီးရှိသွားပြီပေါ့နော်ကိုကပဲကိုလှုပ်ချင်တဲ့ဟာပေါ်မှာကျွမ်းကျင်မလေးစေပေါ့နေရာတစ်ခုကရလာမယ်ပေါ့နော်အဲ့ဒါလေးတော့ပြောချင်တယ်